ရန်ကုန်တိုင်းတွင်းကမြို့နယ်45မြို့နယ်မှာဝတ်သက်ကြိုက်သူကာကွယ်ဆေးအပူဆောင်ထိုးပေးသွားမယ်လို့တိုင်းကျန်းမာရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဒေါက်တာသက်စုမွန်ကပြောပါရယ်နိုဝင်ဘာ26ရက်ကနေ28ရက်အထိ3ရက်ကြာပြုလုပ်သွားမှာဖြစ်ပြီးအသက်6လကနေ9နှစ်အတွင်းကလေးငယ်အားလုံးကိုထိုးပေးသွားမှာဖြစ်တယ်လို့ဆိုပါရယ်တက္ကူလာအားနဲ့ခွဲကလေးတွေအကုန်လုံးဘုံမှာဖြစ်ပါတယ်။ဒီအဖြစ်ပြောမယ်ဆိုလို့ရှိရင်တော့25ရက်5လ2014ခုနှစ်ကနေပြီးတော့ဒီ25ရက်5လ2019ခုနှစ်ဝေးတက်ပရိတ်တွေမှာပေါ့နော်။ဒီတက်ပရိတ်တွေမှာငွေနဲ့အေးဘူးမဆိုးတော့ပို့ပေးပါပါ။အဲ့ဒါကအသက်6လကနေ9နှစ်ခွဲရှိပါတယ်။အကျွန်တော်ကဒီစေးဝေးမှုတော့စစ်တမ်းမှာမှုတော့တွေ့လို့အဲ့လိုလားကျွန်တော်တားသက်တဲ့လူကိုသတ်မှတ်ထားခြင်းဖြစ်ပါတယ်။အဲ့ဒီကလည်းအတွင်းကိုတက်ခံဝတ်သက်ယောဂဟာဗိုင်းရပ်စ်မျိုးကြောင့်ဖြစ်ပွားတာဖြစ်ပြီးတယောက်ကိုကူးစက်တာနဲ့တမိသားစုလုံးကိုကူးစက်နိုင်တဲ့ယောဂဖြစ်တာကြောင့်ကလေးငယ်အားလုံးကိုကာကွယ်ဆေးထိုးစေခြင်းတယ်လို့သိရပါဗျ။ဒီတာတွေကတော့ဖြစ်မှုအများဆုံး5မျိုးနဲ့ရှိပါတယ်။အဲ့ဒါတွေကတော့ဒီတိုင်တာယာ၊မရွှေပြည်သား၊အင်းစိန်၊မင်္ဂလာတို့နဲ့ဒီကုန်းတောင်ရဲ့ဒီကုန်းရှိရဲ့ဒီကုန်းစိတ်ကဲရဲ့ဒီ5မျိုးနဲ့ဖြစ်ပါတယ်။5မျိုးနဲ့ကအဖြစ်အများဆုံးမျိုးတွေဖြစ်ပါတယ်။အခြားမျိုးတွေတွေမှာလည်းဖြစ်ပွားမှုတွေရှိပါတယ်။ကျွန်တော်တိစုံမှုတွေနဲ့တော့ဘယ်ရန်အများကြီးမရှိပါဘူး။ရှိရောရှိရင်တော့ကျွန်တော်ကဒီတေမကျွန်တော်တို့ဘာလို့ပြင်းထန်တယ်လို့မဆိုလို့ပါဘူး။ဖြစ်တဲ့အချိန်မှာခုနဆိုင်နဲ့ပြောသွားပါတယ်။ဒီဝတ်သက်ယောဂကဒီမှာဖြစ်မှုရှိရဲ့ပေါ့နော်။ဒီနဲ့တချို့တွေခံစားမှုတော့ခံစားမှုတွေနဲ့အများအောင်ပုံပုံကြည့်ရဲ့ပြီးရင်ဒီဆက်တွေထွက်တယ်ပြီးတော့ဇလုံးရင်ဒီလာတယ်နှာစီရဲ့ချောင်းတအားဆိုတဲ့ပြီးရင်ကတော့ဖြစ်သွားပြီးရင်ကတော့ဒီဘုံလုံးကငုံချီပြောချက်တဲ့ပေါ့နော်။ပြီးရင်ကတော့ကျွန်တော်ကလေးတွေမှာကျတော့အဲ့ချက်ဆိုပါတယ်။ငုံချီရအလောင်းနဲ့ပြီးသွားပြီးမဲ့ကလေးတွေမှာဝမ်းလျှောတာတွေဖြစ်တတ်တယ်ပြီးဒီအဆုတ်ရတာပေါ့နော်နမူနီးယားလို့ခေါ်တယ်။အဲ့ဒီနမူနီးယားဝင်သွားရင်တော့ကျွန်တော်အရန်ပြင်းထန်ရင်အသက်ပြေဆုံးနေပြီဖြစ်တတ်တယ်။တချို့တွေမှာကလေးတွေကအုံနောက်ရသွားရဲဆိုရင်တက်တာတွေဖြစ်တတ်တယ်။ပြီးရင်ကတော့ဒီမှာတော့တချို့ကလေးတွေကဒီကိုးလာလို့ဆော့ဆော့ဖြစ်တာပေါ့နော်။အရန်ငယ်ငယ်လေးမှဖြစ်တယ်ဆိုသူကအဟာရမပြည့်တော့ဘူး။ဘယ်လောက်ဆာဆာတော့မထွားတော့ဘူးနော်။ဒီကူးကျက်တာညက်တဲ့ကလေးဖြစ်သွားတယ်။အဲ့ဒါကိုကျွန်တော်ကမဖြစ်ပွားစေချင်တဲ့အတွက်ဒီဝတ်သက်ခြိုက်သူမှုယောဂလုပ်ရေးဆီကိုပိုဆောင်ထားခြင်းဖြစ်တယ်။ပြီးရင်ကဒီထက်ပိုပြီးတော့ကျွန်တော်ပြတာကဝတ်သက်ကလည်းယောဂဖြစ်ရင်ပေါ့လေကုသဉာဏ်လေ။ညနေတော့ကျွန်တော်တရားဖြစ်လို့ရှိရင်တိမ်လုံးဖြစ်တယ်ပေါ့နော်။ကဲပြတာအဲ့အိမ်မှာကလေးရကားဝယ်စီထူထားလို့ဆိုပြီးအဲ့လိုကြောင့်ကျွန်တော်တို့ကဒီလူဝင်မာနာမှာလုပ်တဲ့အချိန်မှာကလေးတွေမကြက်ချင်ပါဘူး။ကလေးတရားမူတဲ့အဓိကကားဝယ်စီထူဖို့အတွက်ကကျွန်တော်တို့အရင်ကြည့်ပါမယ်ရှင်။ပြီးခဲ့တဲ့အောက်တိုဘာလအတွင်းကတနိုင်ငံတော်အတိုင်းအတာနဲ့66မြို့နယ်ကိုရွေးချယ်ပြီးဝတ်သက်ကြိုက်သူအပိုဆောင်ထိုးနှံပေးခြင်းကိုစတင်ဆောင်ရွက်ခဲ့ပါသေးတယ်။ယခုလမှာတော့ကျန်းရှိနေတဲ့234မြို့နယ်မှာထပ်မံဆောင်ရွက်ခြင်းဖြစ်ပြီးဒီအထက်မှာရန်ကုန်တိုင်းလည်းပါဝင်နေတာဖြစ်ပါတယ်။ယခုကာကွယ်ဆေးကိုအခမဲ့ထိုးပေးသွားမှာဖြစ်ပြီးကာကွယ်ဆေးထိုးမဲ့သူတွေအနေနဲ့ကာကွယ်ဆေးထိုးပေးတဲ့စုရဲ့နေရာတွေကိုလာရောက်ထိုးနှံရမှာဖြစ်တယ်လို့ဆိုပါတယ်။